ပရိသတ်အားလုံးမင်္ဂလာပါရှင် Welcome to my channel ဒီနေ့ sharing လုပ်မှာတော့ဘန်ထဲမှာငွေစုပြီးအတိုးပိုရခြင်းလားဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါနော်ငဘောနိုင်ငံကဘန်အတိုးကောင်းတဲ့ OCBC 360 ဘန်အကောင့်ကြောင့် sharing လုပ်ပေးပါမယ်ရှင်စင်ကာပူမှာအလုပ်လုပ်နေတဲ့သူများကျောင်းတက်နေတဲ့သူများရွှေမြန်မာတို့ရေဒီ OCBC 360 ဘန်ကိုဖွင့်လို့ရပါတယ်နော်foreigner ဆိုရင်တော့ဘဏ်ကိုကိုယ်တိုင်သွားရမယ်ဘဏ်ကခွင့်ပြုမှဖွင့်လို့ရပါတယ်ရှင်ဒီဘဏ်ကိုဖွင့်မယ်ဆိုရင် passport ရဲ့ work permit ရဲ့ expert card approve for address company ထောက်ခံစာ deposit cash money 1000လိုအပ်ပါမယ်ရှင်ရွှေမြန်မာတို့ဘဏ်အကောင့်ဖွင့်ချင်နေဆိုရင် OCBC 360ကို Google မှာရိုက်ရှာကြည့်ပါဒီဘဏ်ကိုဖွင့်ဖို့အားပေးတာတော့အတိုးပိုရလို့ပါရှင်အတိုးပိုရချင်နေဆိုရင်တော့လှုပ်ဆောင်ချက်3ခုကိုလုပ်ရပါမယ်ဒီချက်3ချက်ကတော့လတိုင်းလစာ salary 1800နဲ့အထက်မိမိရဲ့ဘဏ်အကောင့်တွေကိုထည့်ရပါမယ်ပြီးရင်မိမိရဲ့စုငွေ900ကိုလစဉ်တိုးပြီးစုသွားရမယ်နော် OCBC 360ကတ်နဲ့တစ်လကိုအနည်းဆုံး900အသုံးပြုပေးရပါမယ်ရှင်ဘဏ်ကရေးပေးထားတဲ့အတိုးနှုန်းလေးတွေကိုညီမဖော်ပြထားပါတယ်အတိုးနှုန်းလေးတွေရဲ့အကြောင်းကိုသိချင်ရင်ညီမကို comment မှာမေးလို့ရပါတယ်နော်ကိုစုငွေအတိုးဘယ်လောက်ရမလဲဆိုတာကိုတွက်ကြည့်လို့ရပါတယ်နော် link လေးကိုအောက်မှာဖော်ပြထားပါတယ်ဒီ link နဲ့ဝင်ပြီးသွားရင်မိမိစုထားတဲ့စုငွေလေးကိုရိုက်ထည့်ပါဒီအချက်3ချက်ကို click လုပ်ဖို့တော့မမေ့နဲ့နော် system ကနေတခါလေးတွက်ပြီးတော့သင်ဘယ်လောက်အတိုးရမလဲဆိုတာကိုတခါလေးထွက်လာပြီနော်ညီမရဲ့ OCBC 360 bank account အကြောင်း sharing လုပ်ပေးတာကိုအဆုံးထိကြည့်ပေးကြလို့ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးတွေကြည့်ချင်ရင်တော့ဒီ channel လေးကို subscribe and follow လုပ်ထားဖို့မမေ့နဲ့နော် Thank you for watching